မူတော်ကနေပဲတက်တဲ့လေရကခုနအနန်းခွင်းကိုဒီခုနရိတ်ခါတော့ဝါတော့သွားပြီးပို့တာပေါ့ပို့တဲ့အချိန်မှာကိုလိုတော်လိုက်ရေးရဲပေါ်တွေကဝိုင်းပြစ်တယ်မင်္ဂလာပါဆရာ။ဟိုနေ့ကဟုတ်ဟိုနေ့ကလေကျွန်တော်လူမှုကွန်ရက်မှာတွေ့လိုက်တဲ့ဗီဒီယိုဖိုင်လေးတစ်ခုပေါ့နော်။အဲ့ဗီဒီယိုဖိုင်ကဘာလဲဆိုတော့အဲဒါစကားစရရင်ပေါ့နော်။အဲရရင်အမိုင်ဆမ်လေးဖြစ်မဲ့တူတယ်။ရရင်ရက်ထားဟိုရရင်စက်နှိုးထားတယ်ပေါ့နော်။အဲ့ဒီမှာသူစက်သားတွေပေါ့အထုပ်တွေဆွဲတဲ့လူကဆွဲလူရက်တက်ကြတာပေါ့နော်။မကြောက်ဘူး draw ဘုံချခံရတဲ့နဲ့တူပါတယ်။ draw ဘုံချခံရဟုတ်တယ်တေးကြတယ်ပေါ့နော်။အဲ့ဒီမှာဟိုဝုန်းတိုင်းကျဲပြီးတော့ပြေးကြတာဆရာရဲ့အဲ့ဗီဒီယိုဖိုင်လေးတွေ့လိုက်တာအဲတချို့ကလည်းပြောကြတယ်လာရှိုးလိုလိုပါလိုလိုပြောကြတယ်အဲ့လိုလိုကျွန်တော်ဗီဒီယိုဖိုင်လေးတွေ့လိုက်တယ်ဟိုအဲ့ဒါကတော့ညီလေးဒီ9လပိုင်းကိုတို့ဟိုပါပေါ့6ရက်နေ့ဖြစ်စင်ပေါ့နော်9လပိုင်း6ရက်နေ့ကကိုတို့ဒီ homeland ကနေမှပင်လယ်ဘူးကနေမှသူကကမ်ဘလူးသွားမယ်ခီးစင်ပေါ့အဲ့ဒီအမိုင်ဆမ်ပြီးညီလေးခုနပြောသလိုပဲသူကစက်နှိုးထားတဲ့အချိန်မှာကိုတို့တော်လိုင်းရဲဘော်တွေကနေပြီးတော့ drone နဲ့အဲဘုံကျဲချပါနော်ဘုံကျဲချတဲ့အခါကျတော့အဲသူကဘုံကျဲချလိုက်တဲ့အခါကျတော့ဟိုကျဲကျဲပြီးချင်းခဏအမိုင်ဆမ်ပြီးတက်တော့ဂျာလဘတ်လဲနေတာဂျာလဘတ်လဲနေတော့ဒါဒီဘက်ကကိုတို့ဒီလေနဲ့ပတ်သက်တဲ့ engineer officer တွေပါလေရဟိုတုံးတက်တာတော့နောက်ကတေးရိုတာထိသွားတယ်လို့ခံမှန်းကြပါနော်တကယ်တမ်းကျတော့ဟိုအခုကိုကြားတဲ့တဲ့ရင်ကတော့ pilot တယောက်ရဲ့ crew တယောက်ရဲ့အပြင်းထန်ဒဏ်ရာရပါအော်ပြင်းထန်တရားရသွားပြီးတော့သူတို့ပြန်တက်သွားပေါ့ဒါပေမဲ့အခုလေရင်ကတော့တုံးလို့မရတော့တဲ့အထီးဖြစ်သွားတယ်လို့သတင်းရတာပဲပေါ့အဲ့ဆိုအဲ့ဒါပင်လယ်ဘူးကပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့ဒီဗီဒီယိုဖိုင်လေးကြည့်ပြီးတော့ကျွန်တော်မိတ်ဆွေတရားနဲ့စကားပြောပြတာပေါ့နော်သူကမေးရဟိုအကူရတဲ့ရက်ဟိုလေတက်ကလာတာဆိုတော့ပေါ့နော်အဲ့လို draw ဘုံချလိုက်တော့ပန်ကားလေနေတာပေါ့နော်အဲ့တော့အောက်ကလူတွေကိုဟိုပန်ကားတစ်ခုဖြစ်သွားတယ်ဖြစ်နိုင်လားပေါ့နော်ပြီးတော့အောက်ကလူတွေရောအထီးခိုက်ရှိနိုင်လားမေးသေးရသေးလားအဲ့လေကျွန်တော်ကတွေ့ကြုံရလေတခုပြောပြပါတော့ဒီပန်ငါကလေနေတယ်အဒရဘုံချလိုက်တယ်ဘုံချလိုက်တယ်တေးကြတာတခုကတော့ဟိုပန်ငါကတော့ရှေ့ကဒီ main ပန်ငါကြီးကတော့ဒါနည်းနည်းကြီးရခဏရင်ရှင်းရှိလိမ့်မယ်ဒီလိုမျိုးပေါ့နော်ဒီလိုလေနေတဲ့ဒါနောက်ကအမီပိုင်းလေးပေါ့နော်တေးလို့တာအဆရာပြောသလိုပဲအဲ့ဒါလေးကတော့ထိခိုက်နိုင်လိမ့်မယ်လို့ကျွန်တော်တွေးတော့တွေးဘူးသေးတယ်နောက်တစ်ခုကကြတော့ဘယ်လိုလဲဆိုတော့ဒါဒီဘုံကအချိန်မြေပောက်ကွဲမှာ哦ဟုတ်တယ်ပောက်ကွဲမဲ့အရာတစ်ခုကဥမာကျွန်တော်တို့တွေဆိုရင်ကျွန်တော်တို့ဒီစစ်ပညာသင်တော်ကဆိုရင်ကြားဘူးတော့ဗောနော်အာချစ်ရနေပြီးပြစ်လိုက်လို့ရှိရင်နဲ့မင်းတို့ကအပင်အောက်တွေပါကြီးဝင်ခုရတယ်ဗောနော်ဝင်ခုရတယ်ဒါပေမဲ့အဲ့ဒီအပင်ကိုထိပြီးတော့ကြားလာတယ်အဲ့အစတွေကစပန်နာစတွေကပို့ပြီးတော့လူတွေပို့ပြီးထိခိုက်စေတယ်ဆိုပြီးတော့အဲ့လိုကြားဝယ်ဗောနော်အဲ့တော့တေချာရဒီကောင်တွေတော့ထိမှာပဲလို့ထိတယ်ထိတယ်ဟုတ်ဒါတော့မှခုနညီလေးရဆက်မတက်ထားလို့ဗောဆက်တက်ထားရင်ပို့ပြီးတော့ဆက်တက်ထားရင်ထိခိုက်မှုပို့ပြီးတော့များတယ်ဗောနော်ကိုထင်တော့ဒီဆက်မတက်ထားတဲ့အတွက်ကြောင့်ဒီတလက်ရဲ့ဟိုလေအားတယ်ဒါမှမဟုတ်တခုခုဟိုဖြစ်လိုက်လို့လေနေပါပေါ့နော်အဲ့ဒါအကြောင်းလေဒါပေမဲ့အခုလက်ရှိကတော့ခရူတယောက်နဲ့ပိုက်တော့တယောက်ကအပြင်းထန်ထန်ရရတယ်ပေါ့အဲ့ဒီသတင်းကောင်းပေါ့အဲ့ဒါကတော့ကိုတို့ပြည်သူတွေလည်းပျော်တယ်ကြေနပ်တယ်ပေါ့ကွာအဲ့ဒီဖြစ်စဉ်မျိုးနောက်ထပ်ကိုတို့၄ရက်နေမှလည်းဖြစ်ခဲ့ပုံတယ်၄ရက်နေမှဆိုရင်ကိုတို့ကဖြစ်စဉ်နှစ်ခုပေါ့၄ရက်နေမှဆိုရင်ကိုတို့ကရင်ပြည်နယ်မုရုံကနေပြီးတက်တယ်လေရင်မုရုံကနေပြီးတက်တဲ့လေရင်ကခုနအနန်းခွင်းကိုဒီခုနရိတ်ခါတော့ဝါတော့ตั้วไปปู่ล่ะบ่ปู่ได้เฉยมากูโดดอลลาร์เยเยบ่นี่ก็วายปิดอ่ะวายปิดได้เฉยมามีโกตกูเนี่ยเว้ยตัดตัวล่ะดีโหลเว้ยอะปิดขณะอะคู่นอกบ้านอ่ะขณะๆกูอะปิดดอกคันอ่ะเดกูบ่รู้บ่ยอมเลยตรุฉะชิ้นกูมีหลองปอกกวยดาမျိုးนี่ไม่ผิดแต่ด้วยจังบ่เนาะเอานอกบ้านจ๋ามาตรุตะตวินตะเรนเนี่ยเปลี่ยนจ้าดาหัวบ่ดีเลยไม่กางจองเนี่ยกูจองนี่เปลี่ยนติอ่ะล่ะบ่เนาะလေးရက်နေမှာပဲအဲ့ခုနဒီကရင်ပြည်နယ်မှာတစီနောက်တစ်ခုလေးရက်နေဟိုပါပေါ့ညတကောင်ကျော်ပေါ့အဲ့ဒါတော့ခုနကိုလိုနေပြီးတော့မှဖြစ်တဲ့ရက်ဝမ်းတာတီပေါ့နော် over run ဖြစ်တဲ့ဖြစ်စဉ်မျိုးပေါ့အခုကိုတော့ဒီခုနလပိုင်းမှာဆိုရင်ဖြစ်စဉ်က3-4ခုလောက်ရှိတယ်ဒီလေးရင်နဲ့ပတ်သက်လို့သတင်းကောင်းတွေဟို lucky 7လို့ပြောရမှာပေါ့နော်ဒီခုနလပိုင်းကတော့ကိုလိုတော်လိုင်းရဲဘော်တွေအတွက် lucky 7လလို့ပဲကိုကတော့မှတ်ယူတယ်ပေါ့ဟုတ်အဲကျွန်တော်လည်းထက်ကြားထားတာရှိရတယ်ဒါပေမဲ့ဒါကဒီတော်လိုင်းဘက်ကလည်းထုတ်ပြန်ထားတာမဟုတ်တော့အပြောရတာနည်းခက်တယ်ပေါ့နော်ကျွန်တော်တက်တွင်းကရတဲ့သတင်းရဆိုရင်ဥမာဒါမြကြီးနာကိုရှော့တိုက်တုံးနဲ့ဖြစ်တဲ့ဖြစ်စဉ်ရှိသေးတယ်ပေါ့နော်ဖြစ်စဉ်ရှိသေးတယ်ဒါ2023နှစ်ကုန်ပိုင်းလောက်ဖြစ်မှာပေါ့နော်အစောပိုင်းပေါ့2024အစောပိုင်းပေါ့နော်အဲ့ဒီတော့အဲ့ဒါနောက်ပိုင်းမှာဘာဖြစ်လဲဆိုတော့
ดีนี่จีน่าลีดาก็ลีเยียนเนี่ยดิชูที่ใครมุ่งชี้เลยลูกจ้าเลยเออตัวลีเยียนเนี่ยอยู่เปียงชุยได้เลยเล่าเด้เปียงชุยได้เล่าไปแล้วเกย์เกย์เดบลูดจีเลยที่ตัวให้ลูกจ้าเลยเนาะแต่เดี๋ยวเราที่แบบตัวเปียวๆกันทีเนาะเออบ้านที่จะปูเปียวๆลงมาอย่างเนาะเออสักการสักการตัวลีเยียนเนี่ยดีน้องไปมาตัวที่ใครดีมีอะไรเนาะมาตัวทับพี่เดนอะไรเราเล่าด้วยเล่าอะไรเนี่ยชี้เรื่องนี้เลยจนเราเมียด้วยเนาะเออเด้อเด้อโอ้โหสวยก็เราดีแต่ยา
ကပဲလာတာဒီ Y8 ပေါ့နော် Y8 5821 အဲ့5821မှာရောက်ပြီးတော့ကိုတို့ဒီ2024မှာပဲအိန္ဒိယမှာခါကျိုးသွားတယ်ပေါ့နော်ဒါဒီအနာတိုင်မှုဖြစ်စဉ်နောက်ပိုင်းမှာရောက်လာတဲ့တရုတ်လေရင်က Y8 တစ်စီးရှိတယ်နောက်ပြီးတော့အဲကိုတို့ FTC 2000G လျှောက်စီးရှိတယ်ပေါ့နော်လျှောက်စီးမှာမှာတစ်စီးကတော့ပြည့်ချက်ခံလို့၅စီးပဲကျန်တယ်ပေါ့နော်အဲနောက်တစ်ခုကစူတာတီတို့ K28 တို့ဒီအာနာသိမ်းမှုဖြစ်စဉ်တိုင်းကိုကြည့်လိုက်မှဆိုရင်ကိုတို့ကဒီအာနာသိမ်းပြီးတာနဲ့ခုနရုရှားတို့တရုတ်တို့အဲကလေရင်နေပဲစစ်တကအဓိကကိုရတာဟိုဘာကြောင့်လဲဆိုတရုတ်ကျော်တော်ကြီးလည်းအကျွေးယူလို့ရတယ်ပေါ့နော်ရုရှားကတော့ခုနတော့အကျွေးယူလို့မရတော့ဘူးပေါ့အဲဟိုရှိဟိုကိုတို့88အာနာသိမ်းမှုဖြစ်စဉ်တို့အဲ1962အာနာသိမ်းမှုဖြစ်စဉ်အဲ့ဖြစ်စဉ်တွေတိုင်းကြည့်လိုက်တိုင်းဖြစ်ပြီးတဲ့အတိုင်းကိုသူကဟိုဒီခုနဆွစ်ဇာလန်တို့အဲနောက်တစ်ခုကနယ်သာလန်တို့အမေရိကတို့အဲ့လိုလေရင်တွေဝယ်လို့မရတဲ့အခါကျတော့ဒီတရုတ်နဲ့ရုရှားကိုပဲသူတို့အားပြုပြီးသုံးရတယ်ပေါ့နော်အခုညီလေးကဒီထူးခြားဖြစ်စဉ်ဆိုရင်ခုနမနေရမှာထပ်ပြီးတော့ Y ဒစီအစ်စ်ထပ်ရောက်တယ်ပေါ့နော်တရုတ်ကိုဆောင်နေတယ်ညီလေးကဆိုဇူလိုင်6ရက်နေ့ပေါ့နော်6ရက်နေ့ကစရောက်တယ်အဲ့ဒါတော့သူကတော့ခုနလိုလေရင်နံပါတ်က5922ပေါ့ဒါY ဆရောက်တယ် Y ရောက်ပြီးနောက်တစ်ခုကကိုတရေကြားထားတာတော့ FTC 2000G 10စီးမှာထားတာလဲအခုဆိုဆရောက်လောက်ပြီပေါ့နော်အဲ့ဒီဒီ Y မရောက်ခင်မနေ့ကမရောက်ခင်မှာသူရှေ့မှာဟိုတရုတ်ခီးစင်တွေကိုကြည့်လိုက်မယ်ဆိုရင်ကိုတော့ဒီအဲဥသိမ့်စိန်သွားထားတာရှိတယ်နောက်ပြီးတော့ဟောလာမှာစိုးဝင်သွားထားတာရှိတယ်ပေါ့နော်အဲ့အရာတွေကတော့အခုနောက်ပိုင်းကတော့သူတရုတ်နဲ့ဘယ်လိုသဘောတူညီမှုတွေယူပြီးတော့ဒီနေ့အကျွေးထပ်ဝယ်အောင်မလဲဆိုတော့ကိုတို့ဒေါ်လာရေးရဲဘော်တွေနဲ့ရောဒေါ်လာရေးပြည်သူတွေအနေနဲ့ရောမျက်စိမပြတ်ဒါစောင့်ကြည့်လေ့လာအောင်ပေါ့ဟုတ်ဟုတ်ဆရာအနောက်ပြီးတော့ကျွန်တော်ကြားထားတဲ့သတင်းလည်းရှိသေးရဲ့ဆရာအခုချိန်လောက်ဆိုရောက်တောင်ရောက်နေပြီလားမသိဘူးသူက MI17 နဲ့ MI35 ကိုရုရှားကနေဝယ်ဖို့အတွက်အဲသူကဒီဟောပေါ့နော်အဲကျွန်တော်တို့ဒီ latest အခေါ်ဆိုရင်သူက green one အောင်မီတာ green one အောင်မီတာကိုမှသူကစက်မှုလက်မှုစစ်တီတွေကိုစင်ရင်ကောက်တာမင်းတို့ဒီရုရှားကိုသွားရမယ်သွားပြီးတော့လင်းရဲရင်ဝယ်ရမယ်ပေါ့နော်ဝယ်တဲ့အချိန်မှာသွားလိုက်သွားရမယ်ဆိုတော့အစင်းရင်ချက်လက်ကောက်ယူတာလေးလေဒါကျွန်တော်တက်တွင်းကနေသတင်းရရှိထားပါပေါ့နော်အဲဆိုတော့ဆက်ကဆက်ကအခုလက်ရှိအရှင်နေမှာဆိုလို့ရှိရင်သူကလင်းရဲရင်ကိုပဲအဓိကအားကိုးအားထားပြုနေရတာဟုတ်တယ်ဒါပေမဲ့တခြားတစ်ဖက်မှာလည်းသူကစွရင်မရှိရတိုက်စွရင်မရှိရတိတာစီရပေါ့နော်ဆရာဘာလို့လဲဆိုတော့ဟို PDF ရဲဘော်တွေဆိုတော့ဗျာ၃နှစ်ကျော်ဗျာတောင်းနေကြမှာသွားကြည့်လိုက်ရင်တို့ဘာမှမဟုတ်အရင်တော့ဘာမှမဟုတ်ခဲ့ဘူးတာမန်အရက်သားဗျာအရက်သားအချိန်နေရနေပြီးတော့တကယ်ဒါလုံးဝတကယ်တက်မတော်သားတယောက်တကယ်စစ်သားစစ်စစ်တယောက်ပုံစံမျိုးတို့ပြောင်းလဲလာတာလေကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့လေးရရင်ရှိပါတယ်ဆိုတော့စကစာကြီးကိုဒီဘက်ကဘာတွေနဲ့တိုက်လဲအဲ့လိုမျိုးပေါ့နော်ကျွန်တော်ရှိန်ကျိုးကြည့်ရပေါ့အဲ့နဲ့ပတ်သက်ပြီးတော့တရက်ကဒါလေးတက်ကဆရာကြီးတယောက်နဲ့ပြောပြတယ်ပေါ့နော်ဆရာတို့ဒီလေးတက်မှာပေါ့နော်လေးရင်နေရရင်နေရှိတယ်အဲဒါဒီနဲ့ပဲဒီမြေပြင်ကစစ်သားတွေကိုစစ်ကူပြစ်ကူပေးနေတာဘာဖြစ်လို့အဲဆရာတို့အကြောင်းုံများနေတာလဲဆိုတော့အဲ့ဆိုင်ပြပြလေးသဘောကျတယ်ပေါ့နော်အာဒီလိုညီလေးရတဲ့အဲကိုတို့ကလင်းရဟင်တွေတွားဝယ်ရတယ်ဆိုတာကတဲ့သူကအကျွေးဝယ်တာရှိတယ်ပြီးလို့ရှိရင်သူကစကန်ဟမ်းပေါ့နော် good second တွေတွားဝယ်ကြတာ good second ဆိုတာတချို့အရာတွေဆိုရင်တရုတ်ကဒီတိုင်း free ပေးလိုက်တာ free ပေးလိုက်တယ်အဲ့ဒီဒီ budget ကြတော့နိုင်ငံတော်ကသူကဒီစစ်တပ်ကဒီစစ်သုံးစီးကိုအမြင့်ဆုံးယူကြတာဟုတ်တယ်အဲ့ budget ကိုကြတော့သူကဥမာ KAW တစ်စီးဝယ်လိုက်တယ်ဝယ်လိုက်တယ်ဆိုတော့ဟိုက free ပေးလိုက်တယ် second ပေါ့နော်ဥမာနားလည်မှုတွေပိုင်းနဲ့ second ပေးလိုက်တယ်အဲ့တစ်စီးကိုသူကအိတ်ကက်တဲထည့်ရတယ်အဲ့ဒါကိုလည်းအစင်စင်ခွဲပြီးတော့ရကြတယ်ပေါ့နော်အဲ့လိုမျိုးရကြတယ်အဲ့တော့သူတို့တိတ်မဝယ်ကြတော့အချိုးချောင်ရတဲ့ဟာပဲသူတို့လိုက်နိုင်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးရလာတဲ့ရရင်တစ်စီးရတဲ့ငါတို့အခုခေတ်နိပညာခေတ်မှာဒါတိဟိုဘယ်လိုပြောမလဲ
long lao de da tai kha yi swan yi ma shi do bo no nga lo aku thong ni le lat nat di di lin yin ni so da ga duriya ka ba se ka thong ngae de a jwin chan ni lo pyo lo daw ya de so bi yo pyo pya de hou le hou de chano lo pyan chi de chein ma chano wo kae de u ma a5 lo f7 lo so lo chein da 2000 ku ne ka lin yin ni lo da daw ma tu nya chi ya yauk la de myanmar nai ngan wo yauk da daw ma 2000 chaw chaw lo ka yauk la de a nei tha de chano twei ya de bo no aku let shi ma da တခြားဒါတုတ်တက်တဲ့နိုင်ငံတွေဆိုလို့ရှိရင်ဒါခင်မီကြော့မလို့ဆိုတာနဲ့ညင်ညော့အောင်ဒါလင်းရဟင်းနေစမ်းတက်တာကြီးရခင်မီလက်နဲ့နေစမ်းတက်တော့လုံးနေရရှိတယ်။ဘာလို့ဆိုနိုင်ငံတိုင်းနိုင်ငံကိုကာကွယ်ဖို့တဲ့ဒါရက်လိုအပ်တာဟုတ်။ဒါပေမဲ့တခုရှိတာကစကားစားဒီလိုမျိုးကြီးလုံနေလေနောက်ဆုံးဘာဖြစ်လဲဆိုတော့သူ့လေဘင်းကသူကျိုးခွင့်ဆွတာနဲ့အတူတူပဲ။သူ့ကမယူနိုင်မကယ်နိုင်နေဖ
Alu bungsa ni buat apa saja? Nak bayar orang dah ni leh leh di kuro dalam ini apa ni ni leh dah drone ni buat ni biar bungsa cakap. No, nak bayar soal kuro di dalam ini apa ni ya? Kau tu emi lah, no. Lu biar om leh so, kena lu capai tak kayi ni orang mah, kena lu umah wayang tu elu leh biu piane ni orang capai. Tak kait dia lain juga ni, pelan lah ini. Nampak tu kan, amai sam di lo lain juga ni. Jadi tak kait me lain juga ni. Di tuan lah ini melu, kuar jauji dia, no. Di le, alu, ni penyari kuar tu lah ini, orang ni penyari ni lah rana. Amnya di tu lah ini le, amnya song, amnya mawa lo, kuar jauji. Okay, sih, hoho, nene terjual lah awak sih. Ada apa leh soh di tetangga ni konsep sih, bukan? Tetangga ni konsep sih macam tu. Aku long lepau la tu ya le. Dia di dah di dia, bukan? Aneh tu juga sih, biar tu lo bukan. Di bawah lihat yang di jahsi itu ya. Dan nangai itu lepau tu aku sakasa ni nene. Tapi aku silan la ni dah lihat tu ya, bukan? Okay. Surah cenderu ga di sakasa ni, sakasa ya aku leh sih. Tak silan la ni dah jahli ni nene. Tak sekarang sih jahsi semua sebisa cium belurau, bukan sih? Apa ni?